အခုတင်ဆက်ပေးမယ့်သတင်းကတော့ထိုင်းနိုင်ငံရှိရွှေပြောင်းလုံသမားတွေအပေါ်တာဝန်မကျေမှုများရှိနေတဲ့အေဂျင်စီတွေကိုပေါ်ထုတ်ရေးယူသွားမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ပြည်ရင်းရှိအလောက်ကိုင်အေဂျင်စီတွေကထိုင်းနိုင်ငံကိုစေလွှတ်လိုက်တဲ့အလုပ်သမားတွေအပေါ်တာဝန်မကျေမှုရှိနေတဲ့အတွက်အဲ့ဒီအေဂျင်စီတွေကိုပေါ်ထုတ်ရေးယူသွားမယ်လို့အလုပ်သမားအလောက်ကိုင်နဲ့လူ
ပြည်ပအလုပ်ကိုင်ဝန်ဆောင်မှုအဖွဲ့ချုပ်နဲ့တွေ့ဆုံဆွေးနွေးအပြီးမှာမီဒီယာများနဲ့တွေ့ဆုံခြင်းပြောကြားခဲ့တာဖြစ်ပါတယ်။ထိုင်းနိုင်ငံမှာရွှေပြောင်းမြန်မာအလုပ်သမားနှစ်တန်းခွဲခန့်ရှိနေပြီးတော့လက်ရှိမှာအဆိုပါအလုပ်သမားတွေကိုအထောက်အထားထုတ်ပေးရေးလုပ်ငန်းတွေကိုဆောင်ရွက်ပေးလျက်ရှိနေတာဖြစ်ပါတယ်။ဒီလိုဆောင်ရွက်ရမှာမြန်မာအလုပ်သမားတွေရဲ့လက်ထဲမှာနိုင်ငံ
tawen yu mu shi wo lo at chang that man pyo cha ga ba de thai nai nge ma myama shwe pyang alou tama na tan kwe jaw shi ni pi lo ai the ga ma ti ta tama 23 tan go a thaut tha re thau pe bi phit ba de a khu a kha chan shi ni de ti ta tama 2 tan jaw go a thaut tha thau pe nai mo atwe saung ywe ni de lo ti ya ba de let shi ma pi pa go alou tama sei lo ya ma ti ye win khwin pyu tha re agency bang 159 ku shi de lo ti ya ba de shin